ကြီးသားမထရောဘေးကိုကြည့်ပြီးမထထင်တယ်ဝိကလိုပဲနဲ့ရံပြပြီဆိုရဲဖိုင်ရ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 အမမူကဖိုင်ရဆိုတော့ဒါပေမဲ့ဟုတ်တယ်ဒါပေမဲ့ဟန်ကတော့တကယ်ကြာကြီးသားရှာမိမယ်မရတာဟုတ်ကဲ့ပါကောင်းရေလို့နေရာဖြစ်တယ်ရုံးမော်နေရာသူကဖြစ်မှာတော့ဒီလိုပါပဲကျွန်တော်အဲ့လိုချစ်ရတဲ့ချစ်ရတဲ့ပြည့်စက်တွေလည်းများနေရဆိုတော့ချုပ်ပြီးချုပ်ပြီးငါတို့နဲ့တနေ့ကုန်လုံးမအားလည်းပါပါတယ်တော့ပြန်လိုက်ဆောက်ချက်ကုသိုလ်ရှင်မြောက်ရှိမှာလေကိုကအတွင်းနဲ့ဆိုတော့ဘုံစာပြရရှိလားအဲ့လိုတော့သူကတော့မရှိပါဘူးဒါပေမဲ့ဘေးကနေနားထောင်လိုက်ရတဲ့သူကတော့သူရှိပါတယ်အဲ့လိုလေကိုကိုရေးချားလိုက်တာကြိုင်ချားလိုက်တာလေကိုကိုရေးဖယ်ရောက်နေပြီအဲ့လိုတော့မရှိဘူးမနာဘူးအမေကြီးမနာဘူးကျေရကိုကိုရေးဖယ်ရောက်နေလေဆိုတော့ဘုရားဒီလဲရောက်နေလို့ပါတယ် fighting job ပဲ fighting job အဲ့လိုဘေးကလည်းပြောလို့ဆိုတော့တိုးမြတ်ကလည်းမဖြစ်နေဘူးသူကစကားပြောနေကိုကိုရေးဆိုလက်ရှိရကစိုးရဲ့ဒီပေါ်တော့ဟိုမလေးမှာဖွင့်လာတဲ့ Ultra Sound Studio ပြင်ပြီးတော့ run ဖြစ်နေပါတယ်ပြီးတော့ကျွန်တော်တို့ဒီနောက်လာမယ့်ပေါ်တော့ upcoming album အတွက်လည်းစပြီးတော့ pushing နေပါပြီဒါပေမဲ့ကျွန်တော်ဒီ timeline တိကျလေးတွေကတော့ဝေးသေးရဲ့အတွက်ပေါ့နော်ဘာမှတော့ကျွန်တော် announce လုပ်လို့တော့မရသေးပါဘူးဒါပေမဲ့ကျွန်တော်ပြင်ဆင်နေရလေးတော့ရှိပါသေးတယ်အဓိကဒီကြမ်းကင်းချောက်မလို့ error ဖြစ်တာရှိရဆိုရတဲ့ technical error လေးတွေရှိနေတယ်ပြီးတော့ခါကျရင်ကျွန်တော်ဒီ formation စီကျွန်တော်တချို့ပွဲတွေများနှစ်ပွဲသုံးပွဲဆိုကျွန်တော်ကတစ်ပွဲတစ်ပွဲ formation change လိုက်ကောက်ချင်လိုက်တာမျိုးတွေရှိတော့အဲ့လိုဟာမျိုးလေးဆိုလည်းအမှားရည်ဒီအဲ့လိုအရွယ်လေးမရှိတာဘူးဒီမှာကျွန်တော်ဒီစမောမှာတော့ကျင်းတစ်ပုတ်ပြီးတဲ့အထိတော့အဲ့လိုဘယ်လိုလွဲချုံမှုလေးတွေပဲရှိရှိအဆုံးထိပါလို့ဘူးတော့လေ့ကျင့်လာရအောင်အလွယ်နဲ့ပတ်သက်ပြီးတော့မှန်းမှုမရဘူးဟန်တာလေးတချင်းဆိုရင်လည်းရက်သွားပြီးရက်သွားလေးตุ๊ตะเช่อ่ะยังตองนี่อ่ะไข่เนี่ยตะเป๋อบ่มันเนี่ยตะเป๋อแต่มันมียังหมอแปนพี่รอยังยังตัวแล้วก็แบ็คแดนเซอร์นี่เนาะไอ้โหลกางๆเลยยังไมค์นี่ดิตัวไอ้โหลออกก็เลยยังปิดแต่ได้ยังออนี่ปะเนาะไอ้เฉยมามีอ่ะเป็ดตัวไปแล้วอลองซาวด์ซิสเต็มเนี่ยอกงเป็ดตัวอ่ะปะเนาะแชร์คว้าอ่ะอซ่านี่เปลี่ยนสู่ไล่อ่ะตัวลงไฮนี่ไอ้โหลอ่ะนี่ดิอซ่านี่เปลี่ยนพี่รอสู่ย่าอ่ะปะเนาะอ่ะตะคูนี่อ่ะลงอ่ะยุติจิပြက်ပြက်သွားတော့ sound box တွေလည်းအကုန်ရဲ့ mic တွေလည်းအကုန်ရဲ့သွားတော့အနည်းဆုံး box က error တက်တယ်ဆိုတော့ mic ရတယ်အဲစကားလေးပါလေးပြောပြီးပါလို့ရတယ်သူက mic ကလည်းမရတော့ဘူး box ကလည်းမရတော့ဘူးအတိုင်းရက်သွားအဲ့လိုစဉ်းမှုပဲပိုင်ရတော့နောက်ဆုံးထွက်ထားတဲ့အချိန်ဖြစ်ပါတယ်ကျွန်တော်တို့ဒီဟိုဟာပေါ့အဲတကယ်ထွက်တာတော့ event ထွက်တာပါ the o event ဆိုပြီးတော့ကျွန်တော်တို့ mini event ပေါ့တစ်ချင်းနှစ်ပုတ်ပါတဲ့ the o ဆို o opposite ဟိုစံကျင်ပဲဆိုတဲ့ concept နဲ့နှစ်ပုတ်ကမီးနဲ့ရေခဲမုံပေါ့နော်တပုတ်က fire ဆိုတော့တိုက်တဲ့တစ်ချင်းလေးပေါ့နော် b side ကကျတော့ကျွန်တော်တို့ ice cream ပေါ့ဒီနေ့တော့နှစ်ပုတ်လုံးထူပြီးပါပါတယ်နှစ်ပုတ်ကလုံးဝစံကျင်တယ်ပေါ့မီးအချစ်ရဲ့ပူလောင်မှုနဲ့ချုံမြင်မှုနှစ်ခုကိုကျွန်တော်က the o event ဆိုပြီးတော့ထွက်ထားပြီပေါ့နော်အဲ့လည်းနောက်ဆုံးထွက်တာဒီတစ်ချင်းလေးနဲ့ပတ်သက်ပြီးတော့ဒီကစိုးတစ်ချင်းလေးအတိအမှတ်ပြုပေးကြတဲ့သူတွေအလုံးတွေကိုစကြာနေကျေးဇူးများတင်ပါတယ်နောက်ထပ်ထွက်မဲ့တစ်ချင်းလေးကြတဲ့ဒီထက်ပို့ပြီးတော့အများကြီးချုပ်သားကောင်းတယ်နေလောက်ကြတဲ့ပုံမှာပေါ့ပျော့တာပေါ့အဲကျွန်တော်ဆိုခုခုပြီးကြည့်ရဲအဲ့လို channel တွေလောက်ထားလဲမသိဘူးဆိုပြီးမှသူတို့ရေအဲ့လိုဒီကျွန်တော်တို့ train ထားတဲ့ကားရေပုံမှာဟိုပေါ့အဲ့လိုစူးစမ်းပြီးကားထားတာမြင်ရတယ်အဲ့ပြီးတော့လို့တေချာလေးကြီးရှာပြီးတော့တချို့ဆိုရင်တေချာလေးကားထားရင်မြင်ရအဲ့ဒီအတွက်တော့ကျွန်တော်အရင်ဝန်တာပါတယ်နောက်ထပ်အဲ့လိုနောက်ချင်းတွေကိုလည်းအဲ channel နေဝင် join ပြီးကြပါဦးတစ်ချင်းကတော့အစရေတုံးကကြတော့ခရစ်သာဒီ chorus bike လေးကခရစ်ရေးနေတာပေါ့နော်ရေတုံးကကြတော့ဟိုကျွန်တော်စဉ်းစားရတယ်ပေါ့နော်အချစ်နဲ့ပတ်သက်တဲ့ဟာရေးမယ်ဆိုတော့ကြတော့ဟိုအရင်ဆုံးအချစ်ဆိုပူလောင်တာပဲအရင်စဉ်းစားကြုံဘူးလို့တော့မဟုတ်ပါဘူးနော်စဉ်းစားမှမရှိဘူးဒါပေမဲ့ဇာကားကြည့်ပြီးကျွန်တော်အဲ့ဒါလေရနေပြီတော့ဒီမှာဖြစ်နေတာဇာရနေပြီအချင်းရဲ့ပူလောင်မှုကိုကျွန်တော်ကအဖုံဖော်မယ်ပေါ့နော်ဒီတစ်ခါကျအချင်းကကျွန်တော်အရန်ပူနေရာတည်ဘူးလို့ပါလေဒီအချင်းကတော်တော်ဆိုရင်အရန်ပူတော့ဟာလားဆိုအချင်းရဲ့အပူကလုံးဝဒီနွေရာတည်ဘူးလို့ပဲအရန်ပူလိုက်တာဆိုနေလို့ပူရဲ့ချစ်ကဖိုင်ယာနေလို့ပူရဲ့ချစ်ကဖိုင်ယာဖိုင်ယာတခတ်လေးသူလဲစားရလိုက်ယာလိုက်ယာချုံမိန်နဲ့ဒီအနန်းက
လေဒီခေါက်ရဲ့စာရေးဖြစ်သွားပြီဗီဗီကောဟင်ဒီလိုနဲ့စာရေးဖြစ်သွားဟုတ်ဒီတော့ဘလို့ရေးလိုက်တာအပိုက်ကိုဂရပိုင်းဂရပိုင်းကတော့ဒီတစ်ခါပဲပူလာမနေရတခြားအပိုက်တွေအကုန်လုံးပူလာမနေဟုတ်ကဲ့အဲ့ဒါတော့ဘောတော့ခရစ်ကဒီပိုင်းကိုရပ်ပြေးလိုက်ဆိုရမယ်အလိုစဉ်းစားလိုက်တော့ကြတော့ဘေးရဲ့အမြင်မှာကြာချစ်ကချုပ်မိတယ်လေဟာလည်းမယုံသီးထက်ပြီတော့သူသူလိုမျိုး exam ရှိရသူမဟုတ်ဘူးဆိုတော့ကြိုက်မဲ့သူဟာဖြစ်တာအလားလားပြီးသွားရအောင်ဒါပြည့်ချင်တယ်ခံချင်းသိတယ်ပါဖြစ်ဘူးအားလုံးမဖြစ်ဘူးမဖြစ်ဘူးဆိုတာဟိုစကြတော့မလို့ပြရမယ်အခုအသက်အရွယ်ကြောင့်လည်းဖြစ်လောက်ပါတယ်ဘာလို့ဆိုတော့ကျွန်တော်ကဟိုအရင်ကလည်း ambitious ဖြစ်တဲ့ဘက်ကတော့အဲ့လိုဖြစ်ချင်တာကြီးဈေးတာတော့ဘူးကြိုးစားတယ်ခင်ဗျ Chris ကမပါဘူးဈေးတာတော့တော့ကြီးမှာအဲ့အဲ့လိုလေကိုယ့်ရဲ့ဒီဘောတော့အမြင်ချင်တဲ့ဟာကြီးလည်းများနေသေးလို့ထင်ပါတယ်မစင်စားဖြစ်သေးတယ်ကျွန်တော်တို့ကတော့ခုခုပါဘောเนาะအဓိကတော့ကျွန်တော်ဒီသင်းထုတ်တဲ့ဟာပြင်ဆိုတော့ဒီလွန်ခဲ့တဲ့အကတင်နေလောက်တာဆိုတော့တစ်နှစ်ကျော်နေလောက်ဝင်ချင်းကာလာထဲတော့ရောက်လာပြီဘောเนาะအဲ့တော့ဆိုတော့ဒီ business နှစ်ခု၃ခုလောက်ကိုခြင်လွေရတဲ့ပုံမှာတော့အခက်အခဲလေးတွေရှိတာဘောเนาะဒါပေမဲ့ဆိုတော့တမယတော့အဲ့လိုမျိုးအတူတူဒီခက်ခဲတွေကိုကျော်လာပြီးဖြည့်ရှင်းနေပြီဒီနေရာကိုရောက်လာဆိုတော့လေဒီအကတင်နေနဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းကျွန်တော်တို့နေရာအစ်စ်ကိုချွေပြီးတော့မှာခုတော့ပြန် run နေတယ်နော်အဲ့ပြန် run နေတဲ့အခါမှာဆိုတော့ဒီကျွန်တော်မွေးထားတဲ့ကျွန်တော်ဒီ trainer member ကျွန်တော် member တွေ trainer တွေနဲ့တူတူအတန်းတလေးပြီးတော့ပြန်စနေပါတယ်ဟုတ်လားအုံနောက်၄ချက်ရှင်၃ချက်ကကိုကိုတစ်ချက်နဲ့မှာကျွန်တော်တော့ဆက်တော့အာထရာအရောပြန်ဒီ music career ဆိုတော့ဒီဟာဖြစ်တယ်အဲ့ဒါကဘုံအရင်တိခက်ခဲဟာမျိုးမရှိဘူးဟိုအကတင်နန်းနေရထုံးစံအတိုင်းဟိုလိုဘယ်လိုပြောရမလဲအကဆိုတော့တေလားတေအကတင်နန်းဆိုတော့တိတ်တော့ဘယ်လိုပြောရမလဲကြောင်တာတွေအများကြီးမရတာဘောတော့အဲ့လိုမျိုးလေးလိုကြောင်တာရှာတဲ့အခက်ခဲလေးတွေပဲရှိတာပါဟုတ်ကဲ့ခုကကျတော့ဒီဘောအာထရာစတူဒီယိုကဒီ location ပြောင်းပြောင်းနေရတာလည်းအခြေအနေရပါတော့ဒီအခုကတတိယအချိန်ရောက်နေရာပြောင်းပြီးအခုမှပြန်စရတယ်ဆိုတော့တော်လေးတော့ခက်ခဲပါတော့ဒါပေမဲ့အခုကစိုးပြန်ပြီးတော့မှစူးစမ်းနေပါတယ်ဆက်တော်လေး promote ပြန်လုပ်နေပြီပေါ့နော် Techno ရဲ့ MIAI ဒါ Media Academy Party လေးကိုဒါနိုင်ရပြီးတော့မှတည်ဆုပ်ဖြုတ်ပြင်းနဲ့ဝယ်လေးကိုတက်ရောက်နေဖြစ်ပါတယ်ဒီနေ့ကျွန်တော်ဒီ AI Talk လေးကိုလည်း experience လုပ်ခဲ့ပါတယ်အရင်လည်းရင်ခုန်ခုန်ပါတယ်ကျွန်တော်လည်းရင်ခုန်ပါတယ်အာဒီနေ့ပွဲမှာပေါ့နော်ဒီစိတ်ဝင်စားစရာအကောင်ဆုံးကတော့ဒါသူတို့ပြန်ဆက်ပေးတဲ့အာ AI Dog Dynamic One ပေါ့နော်ဒီသူ့ရဲ့ဒီဟိုသူပြုံမှုတာလေးပေါ့နော်သူရဲ့ function လေးတွေလောက်ပြတာအဲ့လိုမျိုးနေကြည့်ရတာအရန်ကောင်းနေပေါ့နော်အရန်ကောင်းနေအစ်နိုင်နဲ့တကောင်လောက်လိုချင်ပါတယ်တောင်းလို့ပေါ့တင်ရတော့ Dynamic One ခွေးလေးအဲ့မှာလဲကျွန်တော်အဲ့လို Pokey ဆိုတဲ့ခွေးလေးဝေးထားတော့အဲဒီ AI Doll လေးကိုကြည့်လိုက်ရတော့အဲ့လိုဘယ်လိုပြောင်းလဲ Pokey ကိုတတိယအဲ့ပေါ့အဲ့ Manly မှာ Pokey နဲ့အဖော်ရအောင်ဟိုပါလေရအောင် Manly မှာသား Manly မှာထားခဲ့ရဆိုတော့ Pokey နိုင်ကျင်နေပြောပြော Manly မှာထားခဲ့ရဆိုတော့အဲ့လို AI Doll လေးကိုမြင်လိုက်ရတော့အဲ့လိုတကယ်ခွေးလေးကိုလည်းတတိယသွားတယ်ဒီ AI Doll လေးရဲ့အဲ့လိုမိုက်တဲ့အဲ့လို function တွေရယ်ပြီးတော့အဲ့လိုသူ့ကို command ပြလို့ရတဲ့အရာတွေရယ်ပြီးတော့အဲ့လို control နဲ့ထိန်းချုပ်လို့ရတဲ့ဟာတွေအကုန်လုံးတော်တော်မိုက်နေပြီးတော့အဲ့လိုလေဒီထက်ဒီ dynamic one ထက်ကိုအဲ့လိုနောက်ထပ်ပို့ပြီးတော့မှအဲအဆင့်ဘယ်လိုပြောမလဲ level up သွားဖို့လည်းရှိသေးတယ်လို့ပြောတာကြားတယ်အဲ့ဆိုတော့ဒီထက်ပို့ပြီးတော့လည်းနောက်ပိုင်းတွေမှာပို့ပြီးတော့မိုက်လာဖို့ရှိတော့တယ်ကျေးဇူးပါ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 